ငယ်ချင်းအားလုံးမင်္ဂလာပါကျွန်တော်ဒီနေ့တော့ထိုင်းပဲကြဆန်တုတ်လေးကိုတုတ်ပြပေးသွားမှာဖြစ်ပါတယ်ထိုင်းနိုင်ငံရဲ့အတုတ်တတော်များများစီမပါတဲ့အတွက်အစီအိုကြောက်တဲ့ငယ်ချင်းတွေအတွက်တော့တကယ့်ကိုတင်လျော်ပါတယ်ပဲကြဆန်တုတ်လေးကိုမတုတ်မီကျွန်တော်တို့အစာတွေကိုစပြီးပြင်ဆင်ထားပါမယ်စစ်တွန်ဖြူတော့မှာလောက်ကိုကျွန်တော်တို့နှုတ်နှုတ်ဆင်ထားမယ်ပြီးတော့ရင်ငြုတ်ဒီစိမ့်မှာငြုတ်ဒီစိမ့်ကျွန်တော်အနီမရှိတဲ့အတွက်အစိမ့်အောင်လုပ်ပါတယ်တမ်းမြာဒီကတော့အဓိကပါကျွန်တော်တို့လက်လက်ဆက်ဆက်တမ်းမြာဒီအစ်စ်ကိုသုံးပါမယ်တခြားကတော့တစုံထည့်ပါမယ်ငားငံမြာကြီးကတော့တစုံထည့်ပါမယ်အဆက်ဆိုင်တော့မြုပ်တီမုတ်ထည့်လို့ရပါတယ်အရသာတော့ကုလိုတို့အတိုးလျှော့တော့ထုံးစံတိုင်းလုပ်လို့ရပါတယ်ဘဲကြဆန်ရဲ့ပစွန်ရဲ့ဝတ်ဥကြောင်းတွေကိုကျွန်တော်တို့ပြုတ်ထားပါမယ်စတွန်နီကိုပပလီထားမယ်ခရမ်းညင်တီကိုပပလီထားမယ်ဘေဘီကွန်းလေးကိုပြုတ်ပြီးတော့လီထားမယ်ပြီးသွားရင်နက်နက်မင်းလိုအပ်ပါတယ်အစာရီကလည်းကိုကြိုက်သလိုထည့်လို့ရပါတယ်ပုံမှန်ဆိုရင်တော့ပေးကြစံတုတ်ကသူတို့ကဝတ်သားနှုတ်နှုတ်စင်းနာတွေကိုပါအနည်းငယ်ပြုတ်ပြီးထည့်လို့ရှိပါတယ်ကျွန်တော်ကတော့အလွယ်တကူလုပ်လို့ရအောင်ဆိုပြီးတော့ဝတ်သားပြုတ်ကစားဝတ်ဥကြောင်းကိုထည့်ပါတယ်အခုစပြီးတုတ်ပါမယ်ရှိတဲ့မြအစာရဲ့အကုန်လုံးကိုစလုံးတစ်ခုထဲမှာထည့်လိုက်ပါထည့်ပြီးပြီဆိုရင်ကျွန်တော်တို့ခုနကအသင့်ဖြစ်လာတဲ့ကျွတ်တွန်ဖြူရဲ့ပြီးသွားရင်ငရုတ်သီးစင်းရဲ့တကြားရဲ့ငားငတ်မြရဲ့ကိုထည့်ပါမယ်တချို့ recipe တွေမှာတခြားအစာထညက်ကိုသုံးပါတယ်။တံမြာဒီကတော့အဓိကပါ။တံမြာဒီမှွေမှွေတွေကမှဒီအတုပ်ရဲ့အရသာကိုပုံမပေါ်နေစေမှာပါ။ထိုင်းတုပ်တော်တော်များများကအချို့မဟုတ်အစာထညက်ကိုဒါမှမဟုတ်တခြားကိုပဲသုံးနေရှိပါတယ်။အကယ်၍တခြားမကြိုက်ဘူးဆိုရင်တော့ကျွန်တော်တို့အချို့မဟုတ်ပြောင်းပြီးတော့ထည့်လိုက်ရပါတယ်။အခုဆိုရင်အိမ်မှာပဲအလွယ်တကူတုပ်စားလို့ရတဲ့ဘဲချာစံတုပ်လေးကိုရရှိပြီဖြစ်ပါတယ်။ဝေးချနေတဲ့လူပဲဖြစ်ဖြစ်အစီရှောင်တဲ့လူပဲဖြစ်ဖြစ်ပေါ့ပေါ့ပါပါနဲ့စားလို့ရတဲ့အတုပ်လေးတစ်မျိုးလည်းဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအခုလိုဆုံးဖြတ်ကြည့်ရှုပေးတဲ့တင်ငယ်ချင်းအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ် Good for K1 YouTube Channel လေးကို Subscribe မလုပ်ရသေးတဲ့တင်ငယ်ချင်းတွေလည်းကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာတင်ငယ်ချင်းအားလုံးပျော်ရွှင်ကြပါစေ